나는 야구 장관. 서계사 서로로 레세이 아르몽 아즈는 아바시 송아즈 아바 아까마 소리 소이노 우지봉자마 소전에 땡기다 지레 우리 보자마 까마솔 솔루션 사과를 냈단 말이야 누가 이라 에이 소소라리야 까마솔이고 까마솔이라 까마세이 마세 리바레가 바레 우도 아구도 그리야세리 마하 구도 세이에 마하 그리야 세이에 세샤바 아 구도 세이 세나바 그리야 세이 타이 세이 마 그리야 세이 도마바 내리 도마레가 하디도바 세이가 소알로로 소니야마 바레 아이 그리야 파마 세이 마 그리야 세이 세다바바 아이 그리야 도마사 우비카다하고 빈사도라 위산세이 우비카다하고 마노도라 위산세이 도미나다다하고 하디도바세이 이 빈사도라 위산세리야 마노도라 위산세리야 그리야세이 아메드와 소니야마 마바오 다 소알롬로 아위산로도로바 이 하디로바세이가 소니야마 빠레 소니야마 필요야 소로로데르 가레 소게사다레 크리야세이소라 야나리스마베 필요해 소라가 마크리야세이 산크리야세이 리펜사노라우잔에 마노도라우잔세이가레 크리야세이 에리 크리야세이류가로 제한다 위시마 랩시대 제한다 모호대 보고리시마 랩시대 디하디로바세가로 제한다 보고리시마 랩시대 메세이 보세이 위자로 아바나조로 코라 메세이 보세이 아바나조 에리 아바나조리세노 잔잔 소비가 담마피아네 메포 소비가 담마 비아네 아브나도리오 담마 비아네 카마 멜로 담마 비아네 포포 소비라 담마 비아네 로고라제시바다 아바나소에 잔세이두야레 아바나소에 잔잔 소비다 담아미라 잔우 맵도 포로아 체제 보라로미야 보인 야비라네 잔 맵보세이 보로미야 두야시마 까마세이소아 시야네 야나단 디오세 두알레 까마소에 다레 소로로 레르 교나 소스라 버리가 우비자누론 고르르알레 소베 사메포샤레 소베 사메포리아로 아바나소로 나메야 에잔에 버리가 우비자누론 고르르구리아 다 까마소리 빠오나루신 까마소고 아바나소 빠오나루신
55ပါရှိတယ်ဇောနေရာမှာပေါ်တဲ့စိတ်တွေကိုပဲတိုင်ဇောလို့လုပ်တယ်လို့ပြောတာမနောဒရာဝေဒန်စိတ်အာယကိယစိတ်သုံးပါးထဲမှာမနောဒရာဝေဒန်စိတ်ပါမနောဒရာဝေဒန်စိတ်ကနှစ်ကြိမ်သုံးကြိမ်ဖြစ်တာရှိတယ်တဲ့သူကိုခေါ်လို့ခေါ်မှာနော်ပင်စဒွါရဏပရိတ်တယဝိသိမနောဒွါရဏအဝိဘူတယဝိသိလို့ဖြစ်သောအခါနှစ်ကြိမ်သုံးကြိမ်ဖြစ်လေရှိဝီတီပိုင်းနဲ့ဆိုင်တယ်အဲ့တော့ဝိသီမှာမြင်တဲ့ပုံစံနဲ့ပတ်သက်ပြီးတော့15ဝိသီ16ဝိသီရှိတယ်အဲ့တော့15ဝိသီဆိုရင်တော့ဒီအတိမန္တန်ဝိသီကိုတစ်ခုတည်းအတွက်လို့16ဝိသီဆိုရင်သူ့ကိုနှစ်ခုအတွက်လို့နှစ်ခုကဒီမှာတရားယုံပါဠိနဲ့မပါတာအဲ့တော့အာယုံအရဆိုရင်တော့တရားယုံပါတာအာယုံကအာကောင်းမှာမျက်စိနဲ့ဒွါရနဲ့မျက်စိနဲ့အာယုံနဲ့ဒွါရနဲ့အာယုံနဲ့တိုက်ဆိုင်တဲ့အခါမှာအလင်းရောင်လည်းအာကောင်းမယ်မျက်စိရလည်းအာကောင်းမယ်ရူပါယုံအဆင်းကလည်းအာကောင်းမယ်ဆိုရင်မြန်မြန်ပြီးတာတော့မြန်မြန်ပြီးရင်စိတ်တစ်ခုစာနဲ့ပြီးသွားရင်ဘဝင်လှုပ်တယ်ဘဝင်ရက်တယ်အဲ့ဒါဆိုလို့ရှိရင်သူကတရားယုံဖြစ်လို့ရတရားယုံဖြစ်ဖို့ရအတွက်အဲ့ဒီအာယုံကရှိနေသေးတယ်ဗျတကယ်လို့မျက်စိကအားနေတယ်အနည်းရောင်ကအားနေတယ်ဆိုရင်ရူပါယုံကအားနေတယ်ဆိုလို့ရှိရင်အဲရူပါယုံကမျက်စိပေါ်မှာကြာရောက်ဖို့ဆိုရင်စိတ်တစ်ခုစာနဲ့မပြီးတော့နှစ်ချိန်ကြာတာရှိတယ်သုံးချိန်ကြာတာရှိတယ်လေးချိန်ကြာတာရှိတယ်အဲဆိုရင်ကြာနေတဲ့အချိန်ကတည်းကအတ္တဘဝလို့သုံးတာအတ္တဘဝတကြိမ်လွန်ရင်လာလောလောပြောမယ်ဆိုရင်ရူပါယုံကမျက်စိထဲကိုတိုးဝင်တဲ့အခါမှာစိတ်တစ်ခုစားတဲ့နဲ့ပြီးသွားရင်သာဒရာယုံဖြစ်ဖို့ရအတွက်အဲ့ဒီရူပါယုံကတက်တန်းရှိနေသေးတယ်အဲ့တော့နှစ်ကြိမ်ကြာသွားမယ်ဆိုလို့ရှိရင်ဒရာယုံဖြစ်ဖို့ရအတွက်အဲ့ဒီရူပါယုံကတက်တန်းမရှိတော့ရူပါယုံကဒီမှာစဖြစ်တယ်ဒီရောက်လို့ရှိရင်ဆုံးမယ်ဆိုတော့ဒရာယုံကဖြစ်လို့ရှိရင်ဇောပြီးလို့ရှိရင်ဒရာယုံနှစ်ကြိမ်ဖြစ်မှာပထမဒရာယုံသက်တော်ဒီရူပါယုံကတက်တန်းရှိရင်ဒုတိယဒရာယုံပေါ်ဖို့အတွက်တက်တန်းမရှိတော့အဲဒီမှာဒရာယုံမဖြစ်တော့ဘူးရှေ့ရအတ္တဝင်တစ်ခုဖြစ်တော့ဒီမှာအတ္တဝင်တစ်ခုတည်းနဲ့ဘာလို့တစ်ခုကဒရာယုံပါလဲတစ်ခုကဒရာယုံမပါလဲဆိုရင်ဒါကကာမဘုံအတွက်ပေါ့ဒါကရူပဘုံအတွက်ဗျာမာတွေကြတော့တတ္တဝါယဒရာယုံဖြစ်လို့မရအာယုံရှိတိုင်းနဲ့ဒရာယုံဖြစ်မှာမဟုတ်ဘူး။ဒရာယုံဖြစ်ဖို့အတွက်ဆိုရင်အဲ့ဒီအာယုံကတက်တန်းရှိနေအောင်ပုံဆုံးသွားလို့မရသေးဘူး။အဲ့တော့ဒါကြောင့်မလို့ဒီမှာနှစ်မျိုးဖြစ်နေအောင်နှစ်မျိုးဒီမှာအတ္တဝင်အားဖြင့်တော့တစ်မျိုးတည်းပဲ။အဲဒီမှာကျတော့အစိုးမှာဒရာယုံပါလာရှိတယ်မပါလာရှိတယ်ဆိုတော့နှစ်မျိုးဖြစ်သွားတယ်။နှစ်မျိုးအတွက်16။အဲ့ဒီအတ္တမန္တာယုံမှာဆိုရင်တော့ဇောတွေပါတယ်။မန္တာယုံမှာဆိုရင်လည်းဇောတွေပါတယ်။ပရိတယုံဝိသီတဲ့နော်ပရိတယုံဝိသီမှာကျတော့ဇောမပါတော့ဝုတ်ထောပဲပြီးလို့ရှိရင်ဝုတ်ထောကိုခေါ်ပဲအဲ့တော့ဒီဝုတ်ထောဆိုတာကမနောဒရာဝိဇန်ဝုတ်ထောဒီနော်မနောဒရာဝိဇန်ကဝုတ်ထောအနေနဲ့ဇောမဖြစ်တဲ့အခါမှာ
ဆောင်းဖြစ်တဲ့ခါမှာကြာရင်သွားနှစ်ကြိမ်သုံးကြိမ်ဖြစ်တယ်အများဆုံးသုံးကြိမ်သုံးကြိမ်တည်းလဲလုံးလုံးမရအောင်လေးကြိမ်မဖြစ်ဘူးပေါ့နော်သုံးကြိမ်အနည်းဆုံးနှစ်ကြိမ်အနည်းဆုံးနှစ်ကြိမ်အနည်းဆုံးနှစ်ကြိမ်ဖြစ်တယ်ဟုတ်တော့ဟုတ်တော့နောက်တော့ကအနောဒရာဝီထီရောမနောဒရာဝီထီမှာလည်းပဲနော်အာစဉ်းစားစရာအာယုံကစိတ်မှလာပေါ်တဲ့အခါအလွန်ထင်ရှားတဲ့အာယုံဆိုရင်အတ္တိဝိဘူဒာယပုံမှန်ထင်ရှားတဲ့အာယုံဆိုရင်ဝိဘူဒာမထင်ရှားတဲ့အာယုံဆိုအဝိဘူဒာယအဝိဘူဒာယမှာဆိုရင်ဇောမပါသောဘာလို့ရှိရင်မနောဒရာဝိဇ္ဇာက3ချိန်ဖြစ်တယ်ဘုံထော3ချိန်ဖြစ်တယ်မနောဒရာဝိဇ္ဇာ3ချိန်ဖြစ်တယ်အဲပြီးလို့ရှိရင်ဘဝင်ဘဝင်ဖြစ်သွားတယ်အဲအဲ့ဒါလေးကိုတော့ပထမနားလည်ထားဖို့လိုတယ်ဒီစာပိုင်းကစာကိုနားလည်ဖို့ဆိုရင်အဲမနောဒရာဝိဇ္ဇာစိတ်ဒီပင်စဒွါရပရိဒ္ဒယဝိသိမနောဒွါရအဝိဝဒာယဝိသီတို့၌ဖြစ်တော့ကနှစ်ကြိမ်သုံးကြိမ်ပဲဖြစ်လေရှိဟုတ်တော့ဝိသီပိုင်းနဲ့ဆိုင်တယ်နော်ထို့သို့ပင်ဖြစ်တော်လေဝိပဿိတ်စဉ်မှာအနန္တရပစ္စည်းကိုယူ၍ဖြစ်ပေါ်ရသောကြောင့်အာနေအချိန်အဟောမရှိဟုတ်ကြောင့်ဇောကိစ္စမထိုက်ရှိတယ်နော်ဘာဖြစ်လို့ဒီစာပိုက်ကဘာကိုပြောတာလဲဆိုရင်မနောဒွါရဝိဇ္ဇာကတစ်ကြိမ်နဲ့ဖြစ်တာမဟုတ်နှစ်ကြိမ်ဖြစ်တယ်ဇောဆိုတာဘာလဲဆိုရင်အကြိမ်များစွာဖြစ်လို့ဇောပေါ့အားကောင်းကောင်းနဲ့ဖြစ်လို့ဇောပေါ့အခုဒီမနောဒွါရဝိဇ္ဇာစိတ်ကတစ်ကြိမ်နဲ့ဖြစ်တာမဟုတ်နှစ်ကြိမ်သုံးကြိမ်ဖြစ်တယ်နှစ်ကြိမ်သုံးကြိမ်ဖြစ်ပေမဲ့တဲ့နော်အားမရှိဘူးတဲ့နော်ဘာဖြစ်လို့အားမရှိတာလဲဆိုတော့ဝိပ္ပအစင်မှာအနန္တရပစ္စည်းကိုယူ၍ဖြစ်ရသောကြောင့်ဒါပဋ္ဌာန်းနဲ့ဆိုင်သွားပြန်ရောဒါပဋ္ဌာန်းတရားတော်နဲ့ဆိုင်တယ်အနန္တရပစ္စည်းဆိုတာရှေ့ကပစ္စည်းကိုပြောတာရှေ့ကစိတ်ကိုပြောတာရှေ့ကစိတ်ဝိပ္ပအစင်မှာအနန္တရပစ္စည်းကိုယူ၍ဖြစ်ရသောကြောင့်ဒီမနောဒရဝိဇ္ဇန်စိတ်ကဝိပ္ပမဟုတ်ကရိယာစိတ်မနောဒရာဝိဇ္ဇာစိတ်ကကရိယာစိတ်။ညာမနောဒရာဝိဇ္ဇာစိတ်ကရိယာစိတ်ပဲ။၃ချိန်ဖြစ်တယ်။သူရရှိကဒါအနန္တရပစ္စည်းပဲ။ဘဝင်ကုပိစေရာကအကြောင်းမနောဒရာဝိဇ္ဇာအကျိုး။မနောဒရာဝိဇ္ဇာ၃ချိန်မှာဆိုရင်ပထမမနောဒရာဝိဇ္ဇာအကြောင်းဒုတိယမနောဒရာဝိဇ္ဇာအကျိုး။ဒုတိယမနောဒရာဝိဇ္ဇာအကြောင်းတတိယမနောဒရာဝိဇ္ဇာအကျိုးရှေးစိတ်ကအကြောင်းနောက်စိတ်ကအကျိုးဒါအနန္တရပစ္စည်းဒီမနောဒရာဝိဇ္ဇာကဘယ်ကနေလာလဲဆိုရင်ဒီမှာဝိပ္ပစိတ်ဝင်ကုပိစေရဆိုဝိပ္ပစိတ်ရှေးကဝိပ္ပစိတ်နော်ဝိပဿိတ်ကနေမှလုတ်ပြေးလိုက်တဲ့အတွက်ကြောင့်သူအားမရှိဘူးနော်သူနဲ့ပြန်စဉ်းစားမယ်ဆိုတော့ဒီမှာဒီဇောကိုကျတော့ဇောလို့ခေါ်တယ်နော်အချိန်ကောင်းကောင်းနဲ့ဖြစ်တယ်အဟုန်ကောင်းကောင်းနဲ့ဖြစ်တယ်သိစရာကိုထိထိမိမိသိတယ်ဒါဇောပေါ့နော်သူအချိန်များစွာဖြစ်တယ်သူကျတော့ဇောလို့ခေါ်တယ်ဒီမှာအချိန်များစွာ၃မျိုးဖြစ်တာပဲ၃ချိန်ဖြစ်တာပဲမခေါ်ဘူးအဲဒီမှာရှေ့ကစိတ်ကဝိပ္ပစိတ်ဖြစ်လို့ဒါဆိုလို့ရှိရင်တော့သူနဲ့တွဲကြည့်မယ်ဆိုရင်ဒီသူ့ရဲ့ရှေ့ကစိတ်ကတော့ဝိပ္ပစိတ်မဟုတ်ကရိယာစိတ်မနောဒရာဝဇ္ဇန်စိတ်ဒီတော့ကြောင်းမြန်စဉ်းစားမယ်ဆိုတော့အဲ့လိုတော့ရတာတော့ဒီစာပိုက်ကဘာပြောရလဲဆိုရင်မနောဒရာဝဇ္ဇန်စိတ်ဒီဇောမဟုတ်ဇောက55ပါ
ဖြေရစာပယ်လေးတစ်ခုမှာပါနေတဲ့အတွက်သဘောဖြစ်တဲ့အတွက်ကြောင့်စိတ်ကနှစ်ကြိမ်သုံးကြိမ်ဖြစ်တာမှာကျန်တဲ့အားဆိုရင်ပင်စရတာဝေဇန်ဆိုတဲ့ကြိမ်ဖြစ်ပြီးပြီးသွားတယ်စက္ကူဝိညာဉ်လည်းတစ်ကြိမ်ဖြစ်ပြီးပြီးသွားတယ်ဇောရောက်တော့မှာဇောက9ကြိမ်ဖြစ်တယ်ဟောပစ္စဝကနာဇောတွေမှာဆိုရင်4ကြိမ်5ကြိမ်ဒီလိုလည်းဖြစ်တာအခုဒီမှာကျတော့3ကြိမ်ဖြစ်တယ်မနော်မနောဒရာဝိဇန်စိတ်က3ကြိမ်ဖြစ်တယ်3ကြိမ်ဖြစ်ပေမဲ့သူကဇောမဟုတ်ဘူးအဲဇောထဲမှာအဝိဇန်တွေမပါဘူးမနောဒရာဝိဇန်စိတ်ဇောမဖြစ်နိုင်ဘူးနာဖို့စိတ်4ခုဆိုတာရှိတယ်အဲ့ဒါကျတော့55ပါးထဲမှာပါတယ်ဇော55ပါးထဲမှာဖို့စိတ်တဏှာအားဖြင့်ဆိုရင်ဗျာရေပုံရပြောတာကကုသိုလ်အကုသိုလ်ကိရိယာစိတ်ကအကောင်းအကောင်းကောင်းနဲ့ဖြစ်လို့သူ့ကိုဇောလို့ခေါ်တယ်အကောင်းနဲ့ဆိုတော့ကံတွေကိုဖြစ်အောင်လုပ်နိုင်တယ်ယန္တာတွေဆိုလဲတရားဟောလို့ရတယ်အဲကိရိယာစိတ်နဲ့တရားဟောတာကိရိယာဇောယန္တာတွေလှုပ်ရှားလို့ရတယ်ယန္တာတွေစဉ်းစားလို့ရတယ်အဲတဏ္ဍာလူတွေကြတော့ခန္ဓာကိုယ်လှုပ်လို့ရတယ်ဆိုတာကုသိုလ်အကုသိုလ်နဲ့လှုပ်တာစဉ်းစားလို့ရတယ်ဆိုတာကုသိုလ်အကုသိုလ်နဲ့စကားပြောတယ်ဆိုတာကုသိုလ်အကုသိုလ်နဲ့အရဟန္တာတွေမှာကြတော့ကရိယာနဲ့စဉ်းစားတယ်စကားပြောတယ်ခန္ဓာကိုယ်လှုပ်ရှားတယ်ကာယကံဝစီကံမနောကံတွေဖြစ်တယ်ဖို့စိတ်၄ခုကဝိပဿနာဟိုစိတ်ဖြစ်တယ်ဗောနော။အာသေဝနာပစ္စည်းကိုလည်းမရ။အာသေဝနာဒါပဋ္ဌာန်းနဲ့ဆိုင်တယ်ဗောနော။အဲကုသိုလ်အကုသိုလ်ကရိယာပဲရမှာထင်တယ်အာသေဝနာပစ္စည်းရ။ထို့တော့ဖြစ်လျက်တဲ့ဝိပက်အပေါင်းတို့တွင်ထူးထူးဆွန်ဆွန်ဖြစ်ပေါ်ပေါက်၍အဘဲကြောင့်ဇောကိစ္စကိုရလေသည်နိဒါမေးကွန်း။သောဆိုတာကုသိုလ်အကုသိုလ်ကိရိယာဝိပဿစိတ်ကသောမဟုတ်ဒါပေမဲ့ဝိပဿစိတ်36ပါးထဲမှာဖို့စိတ်ကထူးခြားပြီးတော့သောဖြစ်နေတယ်။ဒါကြောင့်ဖို့စိတ်ကိုသော55နဲ့ထည့်ရတယ်။တနည်းပြောမယ်ဆိုရင်ဖို့စိတ်ဒီသောအလုပ်ကိုလုပ်တယ်လေ။သောဆိုတာပြင်းပြင်းထန်ထန်လုပ်တယ်သူလုပ်ရမယ့်အလုပ်လေးတစ်ခုကိုဒီစိတ်ကလေးက active ဖြစ်တယ်ဗျာ။ဒီစိတ်ကလေးမှာတောင်းအောင်ရှိနေတယ်တခုခုကိုလုပ်ဖို့တောင်းအောင်ရှိနေတယ်တခုခုကိုပြင်းပြအောင်လုပ်နိုင်ဖြုံကြည့်လိုက်လို့ရှိရင်အဲ့ဒီပဲတရားတော့တခုခုကိုပြင်းပြအောင်လုပ်နိုင်တဲ့စိတ်ကလေးပေါ့အဲ့ဒါကိုဒါဇောစိတ်လို့ပြောတာအဲ့တော့ခုနအဲ့နေတဲ့အချိန်မှာဘဝင်စိတ်တွေဖြစ်တယ်သူကကံနဲ့အကံအချိန်နဲ့သူကဖြစ်နေတယ်သူကအဲ့အချိန်မှာဘာမှအလုံးမလုပ်ဘူးအလုံးမလုပ်ဆိုတာဇောစိတ်လို့မျိုးမလုပ်ပြောတာသူလုံးဝမဲ့လုတ်ကတော့လုတ်တာပါဆိုစိတ်ဆိုတာတိရမယ်လို့စိတ်ဆိုတာတိရမယ်လို့ဖြစ်တဲ့အတွက်ကံကမ္မနိမိတ်ဂတိနိမိတ်အာယုံကတော့တိတာပါအဲဒီမှာပါတဲ့စေတသိက်တွေရလည်းပဲသူတို့လုံးဝမဲ့လုတ်တော့လုတ်တာသို့သောကုသိုလ်အကုသိုလ်စိတ်တွေလို့တစ်ခုခုကိုပြင်းပြအောင်လုံးမယ်လုံးလို့လုတ်တဲ့အားဆိုင်မှုမျိုးမရှိဘူးအဲသူကကံကနေထုတ်ပေးနေတယ်ဒီစိတ်ကလေးကိုကံကနေပဲထုတ်နေကံရဲ့အကျိုးတရားအနေနဲ့ဖြစ်နေတယ်ဒီဖို့စိတ်ဆိုတာလေသူကမဲ့ရဲ့အကျိုးတရားအနေနဲ့ဖြစ်နေတာပဲဒါကသူကဝိပဿစိတ်ထဲမှာတော့ပါတယ်သို့တော့ဇောလုတ်တယ်ဇောအလုတ်ကိုလုတ်တယ်ဆိုတော့သူကတကူကူတော့အဲလုတ်မယ်ဆိုတဲ့သဘောတက်ရောက်တာဘာကြောင့်ပေါ့ဖို့စိတ်ကဇောအလုတ်ကိုလုတ်တယ်လဲဆိုတော့ပြောပြတယ်မဲ့ဇောစေတနာသည်လွန်စွာအာကြည့်မက်ထဲမှာစေတနာပါတယ်မက်စိတ်သူရဲ့ရှင်ဘက်စတိတ်မှာစေတနာပါတယ်အဲ့ဒါကိုမက်ဇောစေတနာမက်ကိုယ်၌ကဇောဖြစ်တယ်ကုသိုလ်စိတ်ပဲမက်ဆိုတာကုသိုလ်စိတ်သူကဇောပဲအဲမက်စိတ်ဖြစ်လို့ရှိရင်သူနဲ့တွဲတဲ့စတိတ်36ခုထင်တယ်36ခုရှိ
အဲ့ဒါမှစေရနာလေးပါတယ်သူကကံမဲ့လေမဆောစေရနာကုသိုလ်ကံတယ်မကုသိုလ်ကံလွန်စွာအာကြည့်ကြီးမားသောအရှင်အာနုဘော်ရှိအမြဲဒီပတိကိစ္စတတ်၍တရားဘုရင်မင်းကြီးလည်းဖြစ်၏အဲဒီစိတ်တွေကဇာမက်ဖို့စိတ်တွေကအဓိပတိအမြဲတမ်းဖြစ်တယ်အဓိပတိမဖြစ်တဲ့အချိန်ဆိုတာမရှိဘူးဒါပြအားရှိတယ်လို့ပြောတာအဓိပတိဖြစ်တယ်ဆိုတာအားရှိတယ်လို့ပြောတာတာမန်လူတွေကုသိုလ်လုပ်တဲ့အခါမှာကုသိုလ်စိတ်ဖြစ်တယ်အဓိပတိဖြစ်ခြင်းလည်းဖြစ်မှာမဖြစ်ခြင်းလည်းမဖြစ်ဘူးတရားအချိန်ကြာလို့တရားထိုင်ရတယ်ဗျဒါဆိုရင်အဓိပတိဖြစ်စရာအကြောင်းမရှိဘူးအဲသူကသောတာပန်ဖြစ်ခြင်းစိတ်ရှိတယ်ရဟန္တာဖြစ်ခြင်းစိတ်ရှိတယ်စူးစမ်းပြီးတော့တရားအထုတ်နေတယ်ဆိုရင်အဲ့ဒီကုသိုလ်စိတ်ကတရားမှတ်လို့ရတဲ့ကုသိုလ်စိတ်ကအဓိပတိဖြစ်တယ်အဲဒီလိုပြောတာနော်အဲ့လိုမျိုးပဲねအချိန်ကြာလို့သူကတရားမှတ်ရတယ်ဆိုလို့ရှိရင်တော့အဓိပတိဖြစ်တယ်လို့ပြောဖို့ခက်တယ်မဖြစ်ဖို့များတယ်နော်အဲ့လိုမျိုးအကြောင်းမျိုးမျိုးတွေနဲ့ကြည့်တဲ့အခါကျတော့ဒီ message ကအရှိတဲ့စိတ်အမျိုးမျိုးအားရှိလေတော့ကြမယ်မိမိအချားမဲ့၌ပင်ဖို့ဒီဟုသောအကျိုးကိုလက်လက်လောလောဖြစ်ပေါ်စေနိုင်၏အခါမလင်းအကျိုးပေးတယ်ဆိုတာဒီမက်ဖို့ပြောတာရိုးရိုးကုသိုလ်စိတ်တွေကတော့မဟာကုသိုလ်စိတ်တွေပေါ့နော်မဟာကုသိုလ်စိတ်တွေကဆက်ချင်းအကျိုးမပေးဘူးပထမဆုံးကလက်ရှိဘဝမှာအကျိုးပေးမယ်ဆိုရင်ဒီနေ့အကျိုးပေးမယ်လို့ပြောတာမဟုတ်ဘူးလက်ရှိဘဝမှာအကျိုးပေးမယ်ဇောခုနှစ်ကြိမ်မှာပထမဆုံးကလက်ရှိဘဝအကျိုးပေးမယ်လို့ပြောတာဒီနေ့လောက်ဒီနေ့အကျိုးပေးမယ်လို့ပြောတာမဟုတ်ဘူးလက်ရှိဘဝဆိုတာမသိမရှင်းပါဘူးအဲတတမဆုံးကတော့လက်ရှိဘဝမှာဘယ်နည်းနဲ့မှအကျိုးမပေးဘူးတော်ဘလောက်ပဲကြည့်ကြည့်အကျိုးမပေးဘူးကြောင်းဆောက်တဲ့လူတဲ့ခါမှာဖြစ်တဲ့တတမဆုံးဆုံးလေးတစ်စုံလူတဲ့ခါမှာဖြစ်တဲ့တတမဆုံးအဲတော်သူအမောင်များလည်းတတမဆုံးကဒီဘဝမှာအကျိုးမပေးဘူးအဲဒုတိယဘဝကျမှအကျိုးပေးမှာအလယ်ဆုံးကကတတိယဘဝဆက်ပြီးတော့နိဗ္ဗာန်မရောမရှိဘူးအဲဒီ message ကကုသိုလ်ဖို့စိတ်ကအကျိုးအဲဒီ message နဲ့ဖို့နဲ့ကြတော့တစ်စက္ကန့်တော့မရှားဘူးလေအနန္တရပဲရှိပဲ message ပေါ်ပြီးတာနဲ့ဖို့စိတ်တန်းပေါ်တောတာပန်ဖြစ်တယ်ဆိုရင်တောတာပတ်ဒီ message ပေါ်တယ်သူပြောက်သွားတာနဲ့တပြိုင်နက်ဖို့စိတ်ပေါ်တယ် message ဒီအကြောင်းတရားဖို့စိတ်ဒီအကျိုးတရားဖို့စိတ်ပေါ်တဲ့အခါမှာသူရဲ့အကြောင်းတရားကဘာအကျိုးကအကြောင်းကဘာလဲဆိုရင်ကံပဲဘာကံလဲဆိုမက်ကံအဲဒီကံကဒီဖို့စိတ်ကိုဆက်ရှင်းအကျိုးပေးတာသူပျောက်ပြီးမှအကျိုးပေးတာဘူးအဲပျောက်ပြီးမှအကျိုးပေးတယ်အဲပေါ်နေစဲမှာတော့အကျိုးပေးတာမဟုတ်ပျောက်ပြီးမှဖို့စိတ်အကျိုးပေးတယ်ဒါကိုပြောတာရှားမဲနိုင်ပင်ဖို့ရီတော့အကျိုးကိုလက်လက်လောလောဖြစ်ပေါ်စေမိအကျိုးဖြစ်သောဖို့စိတ်အနန္တရပစ္စည်းတည်းဖြစ်စံဒါ message ကအကြောင်းဖို့စိတ်ကအကျိုးအကြောင်းကိုပစ္စည်းလို့ခေါ်တယ်။ဒါပစ္စည်းလဲဆိုအနန္တရပစ္စည်းပေါ့နော်။ hetu ဆိုတော့ hetu ပစ္စည်းပေါ့။ဒါရှေ့စိတ်အကြောင်းနောက်စိတ်အကျိုးမှာ message ကအကြောင်းဖို့စိတ်ကအကျိုးအနန္တရပစ္စည်းနဲ့ကြည့်ပြအနန္တရပစ္စည်းကမဲ့ဖို့မှမဟုတ်ဘယ်စိတ်မဆိုရှေ့စိတ်ပြောင်းနောက်စိတ်ပေါ့။အဲ့ဒီနေတဲ့အချိန်မှာဘဝင်စိတ်တွေဖြစ်တဲ့ရှေ့ဘဝင်စိတ်အကြောင်းနောက်ဘဝင်စိတ်အကျိုးပေါ့။အဲ့ဒါကြတော့ကံမနဲ့တော့မဆိုင်ဘူးပေါ့နော်အနန္တရနဲ့ပဲဆိုင်တယ်အဲတရားကြတော့ဒါကကံမပစ္စည်းပေါ့ဒါကကံမပစ္စည်းရဲ့အကျိုးတရားပေါ့နော်ဒါနန္ဒခဏိကကံမဒါကအကျိုးတရားအဲဒါကြောင့်မလို့လေဒီအကြောင်းအရာတွေကိုကြည့်ပြီးတော့မိမိအကျိုးဖြစ်တော့ဖို့စိတ်အားတဲ့နော်ဒါမက်ကအကြောင်းဖို့စိတ်ကအကျိုးမိမိ၌ရှိသောတတ္တိဟုသည်။ message ထဲမှာရှိတဲ့တတ္တိတွေကိုတဲ့နော် message ကကုသိုလ်ဇောအဲ message ထဲမှာရှိတဲ့တတ္တိတွေကိုဖို့ထဲမှာအကုန်လွှဲပေးလိုက်တယ်ပေါ့နော်မက်ဤအချိန်အစောအာနုဘောအငွေတတ္တိအကုန်ရလိုက်တော့ဖို့စိတ်တည်လဲမက်ကနေမှသူ့ရဲ့အချိန်အဝါတွေကိုဖို့ထဲကိုထည့်ပေးလိုက်တယ်နန္ဒရပစ္စည်းကာမပစ္စည်းနဲ့ကျေစုပြီးထည့်ပေးလိုက်တယ်အဲဒါမျိုးမက်နဲ့ဖို့နဲ့
တူတယ်လို့ပြောလို့ရအောင်နော်အာမျိုးစားဖြစ်တော့မတူဘူးမက်စိတ်ကကုသိုလ်စိတ်ကိုစိတ်ကဝိပဿိတ်အဲမက်မှာရှိနေတဲ့အစွမ်းတတ္တိတွေကဖိုလ်စိတ်ထဲမှာပန်းလာတယ်ပေါ့နော်မက်စိတ်တွေရောဖိုလ်စိတ်မဟုတ်ဘူးအဲတတ္တိနဲ့ကျေစုပြုတယ်ပဋ္ဌာန်းရဲ့သဘောအရာစဉ်းစားတာအဲမက်စိတ်ကမက်စိတ်ရဲ့စွမ်းရည်တတ္တိကဖိုလ်စိတ်ထဲမှာရလိုက်တယ်တဲ့ဒါကြောင့်မလို့မက်စိတ်ကလည်းဇောဖြစ်တယ်လို့ဖိုလ်စိတ်ကလည်းဇောဖြစ်တယ်ဒါကမက်ပြီးရင်ဖိုးပေါ့နော်အဲ့ဖို့စိတ်ပဲပြောတာ။နောက်ထို့ပြင်နဲ့ဖလသမာပတ္တိဝီထိ၌ဖလသမာပတ္တိဝီထိကြတော့မက်စိတ်เนี่ยကဲ့ရမဟုတ်တော့သောတာပန်ဒီနေ့ဖြစ်တယ်ပေါ့နော်။အဲဆိုမက်သောတာပတ္တိမက်စိတ်ပြီးရင်ဖို့ပေါ့။နောက်တရက်တရက်ရှိမှဖို့ဝင်စားမယ်ဆိုလို့ရှိရင်မက်စိတ်ကမပေါ်တော့ဘူး။အဲဖို့စိတ်ပဲတန်းပေါ်မဆိုင်မပေါ်တော့ခိုးစိတ်ပဲတန်းပေါ်တာသူကြတော့အနန္တရလို့ပြောလို့မရဘူးကပ်ပေါ်မှာအနန္တရလို့ပြောလို့ရတယ်ရှေ့ကမဆိုင်နောက်ကခိုးစိတ်ဆိုအနန္တရအဲ့ဖလားသမပါတိဝီထီထဲမှာပါတဲ့ခိုးစိတ်ကရောဇောဟုတ်လားမဟုတ်ဘူးလားလို့စဉ်းစားเสียရှိအဲ့မက်နောက်ကကပ်ပေါ်တဲ့ခိုးစိတ်ကဇောဟုတ်တယ်အဲ့ခုနကအစဉ်ပြန်ကြည့်ရအဲ့ဒါဖလားသမပါတိဝီထီကြတော့မက်နောက်ကကပ်ပေါ်တာမဟုတ်တော့အာလွန်ခဲ့တဲ့ဆယ်နှစ်ကသောတာပန်ဖြစ်တယ်။နောက်ဆယ်နှစ်ရှိမှအာဆယ်နှစ်သောတာပန်ဖြစ်ပြီးဆယ်နှစ်ရှိနေပြီအဲ့ဒီခါမှသူကဖိုလ်ဝင်စားရတယ်ဖိုလ်စိတ်ကပြန်ပေါ်။အဲ့တော့မက်စိတ်နဲ့သူကဆယ်နှစ်တောင်ဝေးသွားတယ်။အနန္တရမဟုတ်ဘူး။သို့တော့ဒီဖိုလ်စိတ်ကလည်းဇောပဲ။ဘာဖြစ်လို့လဲဆိုတော့ဒီမှာရေးထားတယ်ခိုဖိုဝိပ္ပတိဒါဖလသမပတ္တိဝီထိကတရားထုတ်တဲ့အခါမှာသောတာပန်ကအလုံးလုံးစရာလည်းမရှိဘူး။အဲနော်တက္ကရာကံဖြစ်ဖို့တရားမှတ်တာလည်းမဟုတ်ဘူး။နိဗ္ဗာန်ကိုအာရုံပြုပြီးတော့တက်တောင့်တက်တာနေခြင်းလေဆိုရင်နိဗ္ဗာန်ကိုအာရုံပြုခြင်းနဲ့စိတ်ကလေးနဲ့တရားအထုတ်လိုက်တာပဲ။မြင်တယ်ကြားတယ်ထိုင်တယ်ထိတယ်မှတ်တဲ့အခါမှာအဲမနောဒရဝိဇံအနုလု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 ံဆိုပြီးတော့အနုလုံ၄ချိန်ပေါ့နော်။ပရိက္ခာဥပ္ပဇာအနုလောကုတ္တရဘူဒီသဘောမျိုးပါပြီးတဲ့ကကျတော့ဖိုလ်စိတ်ပေါ့အဲသောတာပတ္တိဖိုလ်စိတ်ဖိုလ်စိတ်ဆိုပြီးတော့ဖိုလ်စိတ်ကလေးပေါ်ပြီးတော့နိဗ္ဗာန်ကိုသိရင်လည်းနိဗ္ဗာန်ချမ်းသာကိုခံစားရတယ်အဲလိုမျိုးဖိုလ်စိတ်ပေါ်တာကိုဖလသမပတ္တိဝီထိလို့ပြောတယ်ဒါဖလသမပတ္တိဝီထိထဲမှာဖိုလ်စိတ်ကတော့တတ်မှတ်ချက်မရှိဘူးပေါ့နော်အာအနှစ်ချိန်သုံးချိန်နော်နှစ်ချိန်သုံးချိန်ကစပြီးတော့တစ်နာရီနှစ်နာရီအဲ့လိုဖြစ်နေတာပေါ့အဲ့တော့ဖလသမာပတ္တိဆိုတာဒီနိရောဓသမာပတ်ကထတဲ့အခါမှာဖိုလ်စိတ်တစ်ချိန်ဖြစ်တယ်အဲ့ဒါလည်းသူကဖလသမာပတ္တိလိုပဲသုံးတယ်အဲ့တော့တစ်ချိန်လည်းရလို့ပြောလို့ရတယ်ဒါပေမဲ့ဝင်စားတဲ့အခါမှာတော့အာနှစ်ချိန်သုံးချိန်မကဖြစ်ဖို့များတယ်ဟိုကတော့သူ့ထုံးစံတိုင်းပဲနိရောဓသမာပတ်ကထလို့ရှိရင်ဖိုလ်စိတ်တစ်ချိန်ပဲပေါ့ဖလာသမာပတိဝီထိမှာတော့အချိန်မောင်းများစွာပါနော်တဏှာရဆိုလို့ရှိရင်လည်းအချိန်မောင်းများစွာပေါ်တယ်အဲ့လိုပေါ်တဲ့အခါမှာတဲ့နော်ဖိုလ်ဖိုလ်ဝိပ္ပတိအခြားသောဝိပ္ပများကဲလို့ကံဟောင်းတက်တဲ့ကြောင့်ဖြစ်ရသည်မဟုတ်အဲ့အိတ်နေတဲ့အချိန်မှာဘဝင်စိတ်တွေပေါ်နေတာ၈နှစ်တိတိကျကျအိတ်ပြောရင်၈နှစ်လုံးလုံးဘဝင်စိတ်ပဲတခြားဘာစိတ်မှမပေါ်ဘဝင်ဘဝင်ဘဝင်အဲ့ဒီဘဝင်ကဘာကြောင့်ပေါ်လဲဆိုကံဟောင်းတက်တဲ့ကြောင့်ပေါ်သူဘာမှအားဆိုင်စရာမလိုဒီဖို့စိတ်ပေါ်ဖို့ကြတော့ဖို့စိတ်ပေါ်ဟာလို့ပြောလိုက်လို့မရဘူးအဲ့ပြောသွားရင်လည်းဖို့စိတ်မပေါ်ဘူးဖို့စိတ်ပေါ်ဖို့အတွက်တရားပြန်အားထုတ်ရအောင်အဲ့ဒါကိုပရိက္ခာမဘာဝနာလို့ခေါ်တယ်အဘုဒ္ဓလောအားထုတ်ရတော့ပရိက္ခာမဘာဝနာအစွမ်းကြောင့်လည်းဖြစ်ရ၏ကံဟောင်းတက်တဲ့ကြောင့်ဖြစ်တာမဟုတ်ဖို့စိတ်ကပေါ်ကြတဲ့ပေါ်လို့ရတာမဟုတ်ပေါ်အောင်လုပ်လို့ရရင်ဖို့စိတ်ပေါ်လို့တဲ့စိတ်နဲ့ဖို့ဝင်စားလို့တဲ့စိတ်နဲ့မြင်နေကြတယ်ထိုင်နေတိတယ်အဲ့လိုတရားမှန်တရားမှန်ရင်လည်းမှဒီမနောဒရာဝိဇံအနုလုံ၄ချိန်ဖြစ်ပြီးတော့ဖို့စိတ်ပေါ်အရှင်းအနုလုံ၄ချိန်ကအနိစ္စဒုက္ခအနတ္တသိရဒါကြောင့်မလို့သူက
ตะเมนแล้วปอนรู้อ่ะดีโพสิกลิวตะเมนแล้วปอนรู้อ่ะปอนแล้วรู้ใช่ไหมตัวกิจการอยู่ปูพี่รอเอี่ยงรู้เราที่จะช้าเนี่ยมาอุปมาเป็นเมสเซจก็รอมีเตียงรู้ไรตัวโพสิกก็รอมีเตปีได้คำมามีปูอ่ะปูในนี้เราไอ้ปูเราจะทัดเราเนาะปูเอี่ยงตัวละไอ้ตัวมีอยู่นะแล้วเราดีโพสิกก็รอสอบเสร็จเลยก่อนวิบัติสิ่งที่มีอะไรสิ่งวิบัติสิ่งที่มีอะไรมามาเลี้ยงกูได้เลยโพสิกได้เลยสอบเสร็จเลยสอบเสร็จเลยสอบแล้วเลยအကံကြောင့်များစဉ်းစားရအောင်နော်အခြားဝိပက်များသည်နော်ဝိပက်ဆိုတာအကျိုးတရားပဲကံဤအနန္တရပစ္စယုပ္ပန်ဖြစ်ခဲ့တော်၎င်းတဲ့အဲ့လိုမဖြစ်နိုင်ကံဇောပြီးတာနဲ့အဲ့ဇောရဲ့အကျိုးတရားဆက်ရှင်းပေါ်လို့မရမက်နဲ့ဖိုးကတော့ရတယ်မက်ကံကြောင့်ဖိုးဝိပက်ကတော့အနန္တရပေါ်လို့ရတယ်မက်စိတ်ပြီးတာနဲ့ဖိုးစိတ်တန်းပေါ်တယ်အဲ့ဖိုးစိတ်ဒီအကျိုးတရားရှိကမက်ဆေ့ရဲ့အကျိုးတရားအဲ့ဒါအနန္တရပိစ္ဆုပန်လို့ပြောတာတခြားဝိပဿနာစိတ်ရအောင်မဖြစ်ဘူးဥမာဗြဟ္မာကြီးရဲ့ဘဝင်စိတ်ကဇန်စိတ်ပဲဇန်စိတ်ပြီးပြီချင်းဘဝင်စိတ်တမ်းမပေါ်ဘူးဇန်ဝင်စားပြီးအဲတင်တော်မှသာသုတိစိတ်ကပါသေးတယ်သုတိစိတ်ပါဈာထဲမှာသုတိစိတ်ရှိတယ်။အဲဒီသုတိစိတ်ကကံမဟုတ်ဘူးကံရဲ့အကျိုးစိတ်ပဲ။အဲဒီဝိပဿနာတွေကတမင်လို့ယူကြမလို့ပေါ့နော်။အဲကံရဲ့အကျိုးတရားအနေနဲ့သူကဖြစ်နေတာ။အဲလိုဆိုအဲတမင်လို့လို့ရမယ်ဆိုလို့ရှိရင်ပေါ့နော်။ကံရဲ့အကျိုးတရားအနေနဲ့ဆက်ရှင်းပေါ်ခဲ့မယ်ဆိုရင်ဇောဖြစ်နိုင်တယ်။အဲလိုကတော့မဖြစ်နိုင်ဘူး။အဲ့ဒါပဲတခြားဝိပဿနာစိတ်တွေကဒီဖို့တရားလိုမဖြစ်နိုင်ဘူး။တန်တိတရိမဟာဝိမှတ်တိတရာယင်တရာယုံကိစ္စတတ်တဲ့စိတ်ပေါင်း17ပါး။ဇောပြီးလို့ရှိရင်တရာယုံဖြစ်တယ်။အဲ့ဒီတရာယုံဆိုတဲ့နေရာမှာဖြစ်တာကိုပဲတရားယုံကိစ္စတက်တယ်လို့ပြောတာတရားယုံအလုပ်လုပ်တယ်အဲ့ဒီတရားယုံကတရားယုံနဲ့ပတ်သက်ပြီးတော့သူကပြောပြတာထူးဆန်းတော့မဟုတ်ဘူးနော်ကာမဇောကာမတ္တဝါကာမအာယုံအဲ့တရားယုံနေရာမှာဖြစ်တဲ့စိတ်ဆရပါးပေါ့နော်မာဝိပဿနာရှိခုတန်တိရဏ၃ခုကာမတရားဖြစ်ကြ၍ဖြစ်ကြသည့်အလျောစွာကာမတရားစွာဗာလဲစဉ်ကာမစိတ်စတသိက်နဲ့ရုပ်ကိုပြောတယ်ကာမတရားဆိုတဲ့စကလုံးရဲ့အဓိပ္ပာယ်ကဗာလဲစဉ်ကာမစိတ်စတသိက်ရုပ်စိတ်89ပါးထဲမှာကာမစိတ်54ပါးဇံမဲ့ဖို့စိတ်နှုတ်လိုက်တာရူပစိတ်အရူပစိတ်လောကုတ္တရာစိတ်အဲ့ဒါနှုတ်လိုက်ရင်ဇန္တာကကာမစိတ်အဲ့ကာမစိတ်ကိုကာမတရားလို့ခေါ်တယ်။သူနဲ့တွဲတဲ့စတတိတ်ကလည်းကာမတရား။နောက်ရုပ်တရားကလည်းကာမတရား။အဲ့ဒရာယုံဆိုတာကမဟာဝိပဿနာရှိခုဆိုတာကာမစိတ်54ပါးထဲမှာပါတယ်။တန်တရဏ3ခုဆိုတာလည်းကာမစိတ်54ပါးထဲမှာပါတယ်။အဲ့တော့ကာမတရားဖြစ်တယ်။အဲ့ဒရာယုံ5ရတယ်နော်။ကာမတရားဖြစ်တယ်ကာမပုဂ္ဂိုလ်တဏ္ဍာနဲ့ဖြစ်တယ်တဲ့ကာမပုဂ္ဂိုလ်တဏ္ဍာဖြစ်ကြရဆိုဗြဟ္မာကြီးမှမဖြစ်ဘူးဒီတရားယုံစိတ်ဆိုတာဗြဟ္မာကြီးမှမဖြစ်ဘူးအဲဒီသင်္ကန်းစာသင်နေတာကတော့စိတ်89ဟောဘယ်စိတ်တွေကဘယ်လွတ်လွတ်ပါလဲဆိုတာပြောတယ်အဲတရားယုံလွတ်လွတ်တယ်ဗျာ89ပါးထဲမှာ73ပါးက17ပါးကတရားယုံလွတ်လွတ်တယ်တရားယုံနေရာမှာပေါ်တယ်အဲ
အော်တရားယုံဆိုတော့တရားယုံနဲ့ဆက်ဆက်တာကိုပြောလိုက်တာဝူချီပိုင်းတဲ့ကိုရောက်သွားတယ်လို့ဖြစ်သွားတာကာမအာယုံကိုအာယုံပြုပြီးလျင်ဒီတရားယုံစိတ်တွေကကာမကိုပဲသိနိုင်တယ်ကာမအာယုံကိုပဲသိနိုင်တယ်ကာမအာယုံဆိုတာဘာလဲဆိုရင်ဒါကကာမစိတ်နဲ့ရုပ်ကိုပြောတာအဲမြင်တယ်ဆိုလို့ရှိရင်ရူပယုံကိုမြင်တာအဲ့ဒါရူပယုံဒီကာမအာယုံဒါအာရမဏသင်္ကန်းမှာကျွန်တော်အဲ့လိုပြောတယ်ဒီသင်္ကဒီသင်္ကန်းစာပြီးရင်နောက်သင်္ကန်းစာနောက်သင်္ကန်းစာတစ်ခုမှာကျွန်တော်အာရမဏသင်္ကန်းပါအဲကိုယ်စိတ်ထဲမှာလိုချင်တဲ့စိတ်ကလေးဖြစ်သွားတော့အော်လိုချင်တဲ့စိတ်ကလေးပဲလို့သိလိုက်တယ်အဲလိုချင်တဲ့စိတ်ဒီကာမစိတ်ထဲမှာပါတယ်ဒါကြောင့်မလို့ပြောရလိုချင်တဲ့စိတ်ကလည်းကာမအာယုံကိုကဒေါသဖြစ်တော့အာငါဒေါသဖြစ်သွားတယ်လို့သိလိုက်တယ်ဒေါသစိတ်ကိုသိလိုက်တယ်အဲ့ဒေါသစိတ်ကလည်းကာမအာယုံဒါလည်းမျိုးစိတ်ကတရားမှတ်တယ်တရားမှတ်တဲ့ခါမှာလိုချင်တယ်ဆိုလို့ရှိရင်လိုချင်တယ်လို့မှတ်လိုက်လို့ရှိရင်လိုချင်တဲ့စိတ်ကလေးကိုအာယုံပြုပြီးတော့မှတ်လိုက်လို့ရှိရင်အဲ့ဒီလိုချင်တဲ့စိတ်ကလေးကကာမအာယုံမြင်လို့ရှိရင်မြင်တယ်လို့မှတ်လိုက်ရင်အဲ့ဒီမြင်စရာလေးကကာမအာယုံအဲ့လိုမျိုးကာမအာယုံကိုအာယုံပြုပြီးတော့ဒီတရားယုံနဲ့ဖြစ်တယ်ဒီတရားယုံနဲ့ကာမအာယုံကလွဲပြီးစန္ဒအာယုံမပြုနိုင်တရားယုံကပြဉ္ညာကိုမသိနိုင်အလုံးအဝိုင်းအပြနာမည်တွေကိုမသိနိုင်အလုံးအဝိုင်းအပြနာမည်တွေကိုသိပြီဆိုရင်ဇောပဲပါတယ်တရားယုံမပါဘူးနော်ကာမဇောဤနောက်၌သာဖြစ်လေရှိသည်တဲ့ခုနဇောနော်ဇာခေါလိနဲ့သတ်မှတ်ပြရင်အဲ့ဒီနေရာမှာဖြစ်တဲ့စိတ်ကလည်းကာမဇောပဲနော်ကာမဇောဆိုတာယဟန္တာမှာလည်းဖြစ်တယ်နော်ဖះမှာလည်းဖြစ်တယ်ဖះတရားဟောရင်မာကရိယာစိတ်သူလည်းကာမဇောပဲအဲ့လိုဖះတရားဟောလေဇောခုနှစ်ကျင်ဖြစ်တာအဲ့ဇောခုနှစ်ကျင်ရဲ့နောက်မှာဒရိုင်းဖြစ်လို့ရတယ်ကာမဇောရဲ့နောက်မှာဒရိုင်းခုနကမက်တို့ဖိုတို့နောက်မှာဆိုရင်ဒရိုင်းဖြစ်လို့မရဒရိုင်းရဲ့နောက်မှာလည်းဘဝင်ပဲရှိမှာမက်ပြီးလို့ရှိရင်ဖိုမက်ကလည်းနိဗ္ဗာန်ကိုအာရုံပြုတယ်ဖိုကလည်းနိဗ္ဗာန်အာရုံတယ်မက်ဖိုပြီးရင်ဘဝင်ပဲပြန်ဖြစ်တော့တယ်အဲမက်ဖိုဘဝင်ဒရာမက်ဖိုဒရိုင်းဘဝင်အဲ့လိုမဖြစ်ဘူးကာမဇောရဲ့နောက်မှာပဲဖြစ်ဒရိုင်းနဲ့ပတ်သက်ပြီးတော့ပြောပါတော့နော်မာဝိပဿနာ၈ခုကြာတော့၄ကိစ္စတတ်တယ်တဲ့၄နေရာမှာဖြစ်တာကို၄ကိစ္စတတ်တယ်လို့ပြောတာပဋိသင်္ဍိကိစ္စဘဝင်စိတ်ကိစ္စသုတိကိစ္စဒရာယုကိစ္စမာဝိပဿနာ၈ခုအဲ့မာဝိပဿနာ၈ခုကအဲဒီမှာလည်းပါတယ်ဒါဒရာယုနေရာမှာပေါ်တာ။နော်ဒီပဋိသင်္ဍိဘဝင်သုတိဆိုတဲ့နေရာမှာလည်းပါလို့ရတယ်ဒီမှာမာဝိပဿနာ၈ခု။မာဝိပဿနာ၈ခုကဘဝင်နေရာမှာဖြစ်တယ်ဆိုရင်သူကပဋိသင်္ဍိလည်းဖြစ်လို့ရတယ်ဘဝင်လည်းသုတိလည်းဖြစ်လို့ရတယ်ပဋိသင်္ဍိရဲ့ဘဝင်သုတိကအတူတူပဲလူတယောက်မှာသောမနတဉာဏတံအသင်္ခါရိကစိတ်နဲ့ပဋိသင်္ဍိဖြစ်ရင်သူ့ရဲ့ဘဝင်စိတ်ကလည်းဒီအမျိုးအစားပဲသူ့ရဲ့နောက်ဆုံးသုတိစိတ်ကလည်းဒီစိတ်ပဲဖြစ်ဒီအမျိုးအစားစိတ်ပဲသူတို့ကိုထုတ်ပေးတဲ့ကံကလည်းတစ်ခုတည်းပဲပဋိသင်္ဍိကိုထုတ်ပေးတဲ့ကံဘဝင်ကိုထုတ်ပေးတဲ့ကံသုတိကိုထုတ်ပေးတဲ့ကံအတူတူပဲကံကလည်းတူတယ်ပေါ်တဲ့စိတ်ကလည်းတူတယ်တစ်စိတ်သေးတော့မဟုတ်ဘူးတစ်စိတ်ပြီးတစ်စိတ်လာနေတာအမျိုးအစားအဖြစ်တူတယ်အာယုံအဖြစ်တူတယ်မာဝိပဿနာ၈ခုသည်ပဋိသင်္ဍိဘဝင်သုတိကိုလည်းအလုတ်ကိုလည်းလုပ်နိုင်တယ်တရားယုံအလုတ်ကိုလည်းလုပ်နိုင်တယ်အဲသူက၄မျိုးလုပ်နိုင်တယ်လို့ပြောတာကိုမဟဝိကိစ္စတရိတန်တိဘဝင်ဆုံးရှင်မဲကောဝိပက၉ပါးဆိုတာဗြဟ္မာကြီးတွေရဲ့ဘဝအစဆုံးစိတ်ဒီမဟေကဝိဘက်ကဗြဟ္မာပြည်မှာပဲပေါ်လာလူပြည်မှာမပေါ်ဘူးဗြဟ္မာကြီးတွေရဲ့ဘဝအစဆုံးစိတ်ဘဝအစဆုံးဖြစ်တယ်ဆိုရင်ပဋိသင်္ဍိဖြစ်တယ်ဆိုရင်အဲ့ဗြဟ္မာကြီးရဲ့ဘဝင်စိတ်ကလည်းအဲ
ဒီစိတ်ပဲအဲ့ဒီမှာဒီတော့လေဒီစိတ်ပဲပြဥမာလူတစ်ယောက်ကသေဝရတယ်သူကပထမဇန်ရတဲ့လူတစ်ယောက်အဲ့ဇန်လည်းမစောသေးဘူးစဉ်ပရိသန်တွေစိတ်ဖြစ်တယ်အဲ့ပရိသန်တွေစိတ်ကဘာစိတ်လဲဆိုပထမဇန်စိတ်လူပြင်မှာဖြစ်တုန်းကပထမဇန်စိတ်ကကုသိုလ်ဇမပြင်မှာဖြစ်တဲ့ပထမဇန်စိတ်ကဝိဘစိတ်အဲ့ဒီဇမကြီးကမြင်စိတ်ကြားစိတ်နာစိတ်အမြင်စိတ်တွေကြားစိတ်တွေအတွေးစိတ်တွေမဖြစ်သမျှဘဝင်ဘဝင်ဖြစ်နေတာအဲ့ဘဝင်စိတ်ကလည်းပထမဇန်စိတ်အဲ့ဒီဇမကြီးတည်ပြီဆိုရင်နောက်ဆုံးပိတ်မှာဒီဘဝင်စိတ်ပဲဖြစ်မှာပထမဇန်ဘဝင်စိတ်ပဲဖြစ်နေဒါအကျိုးစိတ်တွေပဲပထမဇန်ပရိသန်တွေဆိုအကျိုးပထမဇန်ဘဝင်ဆိုလည်းအကျိုးပဲပထမဇန်သုတိဆိုလည်းအကျိုးပဲဒီရှေးဘဝကပထမဇန်ကုသဝါနေပေါ်အောင်လုပ်ပြီအဲ့တကယ်လို့ဒီဇမကြီးကပထမဇန်ပြန်မှာပြန်ရအောင်မလုပ်ဘူးဆိုရင်တော့သေလို့ရှိရင်လူပြေပြန်ရောက်လာမှာနတ်ပြေပြန်ရောက်လာအဲ့တော့ပထမဇန်ဇမဖြစ်တယ်အဲ့ဒီပထမဇန်ဇမပြေမှာပထမဇန်ပြန်ရအောင်ကြိုးစားမယ်ဆိုပထမဇန်ရတယ်အဲ့ဒါဆိုရင်တော့ကုသိုလ်ပြန်ဖြစ်တယ်ပထမဇန်ကုသိုလ်ဖြစ်တယ်အဲ့ဒီကနေမှဒုတိယဇန်တွေရအောင်တက်တတိယဇန်တွေအရုပဇန်တွေပဲရအောင်တက်အဲ့လိုလေရလူပြေပထမဇန်ရလို့ဒီမှာပထမဇန်ဇမပေါ်မှာရောက်သွားတယ်ဆိုရင်အကျိုးတရားဇန်စိတ်ပဲဖြစ်တာသူ့ရဲ့အကျိုးတရားပရိသန်တွေပထမဇန်စိတ်တိုင်းပဲဘဝင်စိတ်သုတိစိတ်ဖြစ်တယ်အဲ့တော့မေဃဝိဘက်၉ပါးပါနော်အဲ့ဇန်ဝိဘက်၉ပါးလို့ပြောတာအဲ့ဇန်ဇမပြေယဇမအေးတွေရဲ့ဘဝအစဆုံးစိတ်နောက်ဆုံးစိတ်အလယ်မှာဖြစ်တဲ့ဘဝင်စိတ်အဲ့ဒီမေဃဝိဘက်စိတ်၉ပါးသည်၃မျိုးပဲလုံးတယ်ပရိသန်တွေရဲ့ဘဝင်သုတိရဲ့၃မျိုးပဲလုံးတယ်တခြားနေရာမှာပါလို့မရတရားနာလို့ရှိရင်မာကုသိုလ်စိတ်ပဲဖြစ်တာဇမအေးတွေတရားနာရင်မာကုသိုလ်စိတ်ဇမအေးတွေနောက်ဇန်ရဖို့အတွက်အထောက်အလဲမာကုသိုလ်စိတ်ပဲဖြစ်တယ်ဇန်ရသွားပြီဆိုရင်တော့ဇန်ကုသိုလ်စိတ်ဖြစ်တာဇောနေရာမှာမဖြစ်ဘူးပေါ့နော်ဒါတွေကပရိသန်တွေဘဝင်သုတိဆိုတာဇောကိစ္စမဟုတ်ပရိသန်တွေကိစ္စဘဝင်ကိစ္စသုတိကိစ္စဘဝအစအဆုံးပေါ်လာအောင်ပဲပရိသန်တွေကိစ္စလုပ်တယ်လို့ပြောတာဘဝစတဲ့အလုပ်လုပ်တယ်ဘဝရဲ့နောက်ဆုံးမှာပေါ်လာအောင်ပဲဘဝလေးဆုံးပေးတဲ့အလုပ်လုပ်တယ်အလဲမှာမသိအောင်လုပ်ထားတာကြတော့ဘဝင်ကိစ္စလုပ်တယ်လို့ပြောတာမသိအောင်လုပ်ပေးထားတာဒီဘဝလေးဆက်လက်သွားနေအောင်ပြီးတော့မှဒီမှာပထမဆက်လာတာဘယ်စိတ်တွေကဘယ်လို့လုပ်တယ်ပြီးလို့ရှိရင်ဘယ်စိတ်တွေကဘယ်လို့လုပ်တယ်ကိစ္စတစ်ခုတည်းပဲလုပ်တဲ့စိတ်ကဇော55ပါဇော55ပါကကိစ္စတစ်ခုတည်းပဲလုပ်တယ်အဲ့တော့ကဒွေပင်စဝိညာဉ်30တည်းအတိတိဒသနစာသောအပြင်ကိစ္စတစ်ခုစီတတ်ဤဒွေပင်စဝိညာဉ်30နာတံတေဆိုင်တွေးပါနော်နာပင်စရဝေဇံအလုံးပေါင်းလိုက်လို့ရှိရင်68ပါရှိဇောက55ပါပါဒွေပင်စဝိညာဉ်30 65တံတေဆိုင်နဲ့ပင်စရဝေဇံပေါင်းလိုက်68ပါ68ပါကကိစ္စတစ်ခုစီပဲလုပ်တယ်အဲ့တော့ကိစ္စတစ်ခုစီလုပ်တယ်ဆိုတာဝုထိပုံစံမှာကြည့်တဲ့အတွက်တနေရာမှာပဲပါဒီမှာဇော55ပါနော်ဒီ55ပါးထဲမှာဒီမှာကာမဇောဆိုရင်ဒီနေရာမှာပဲပါတာဒီနေရာမှာပါတဲ့စိတ်တွေကဒီထဲမှာလည်းမပါဘူးဒီနေရာတွေမှာလည်းမပါဇော55ပါးကတော့ဒီဇောနေရာမှာပဲပါဒါကတော့ကာမဇောမလို့ဇာခွဲနဲ့တတ်မှတ်ပြန်အပ္ပနာဇောလေးဆိုရင်မက်ဖို့လေးပေါ့အဲသူ့နေရာနဲ့သူပဲပါလို့ရတယ်တနေရာမှာပဲပါတယ်တခါပင်စရဝေဇန်စိတ်ကလည်းဒီတနေရာမှာပဲပါဒီဒွေပင်စဝိညာဉ်30ဆိုတဲ့မြင်စိတ်ကလည်းဒီနေရာမှာပဲရှိတာတခြားနေရာမှာမရှိတံပတိဆိုင်ကလည်းဒီနေရာမှာပဲရှိတယ်အဲ့တော့ဒီက55ပါးရဲ့ဒီက10ခုရဲ့ဒီရတစ်ခုရဲ့ဒီရတစ်ခုရဲ့ပါပါတဏျာစီမှာပဲပါတယ်အဲ့စိတ်တွေနှစ်နေရာမှာပါလို့မရဒါကြောင့်လို့တကိစ္စပဲအလွတ်လုပ်တဲ့စိတ်ဇော55ပါးရဲ့
တင်ဆောက်တော်ဝေဆန်းရဲ့ဒွေပင်ဆောက်ဝင်30ရဲ့တံပိတ်ဆန်းစိတ်နှစ်ခုရဲ့68ပါရှိနှစ်ကိစ္စလုပ်တဲ့စိတ်ကြတော့ဒီမှာဘုထောစိတ်လေမနောဒရဝေဆန်းစိတ်ကဒီနေရာမှာပါတယ်ဇောရဲ့ရှိမှာပင်စဒရဝီထီမှာဆိုရင်ဇောရဲ့ရှိမှာပါတယ်သူကဘုထောလို့လို့မနောဒွာရဝီထီမှာကြတော့ရှေ့ဆုံးကနေရှေ့ဆုံးကနေဘဝင်ရက်သွားတယ်မနောဒွာရဝီဆန်းပြီးတာနဲ့ဇောလို့နှစ်နေရာမှာပါတယ်လို့ပြောလို့ရတယ်အဲ့နှစ်ကိစ္စတတ်သောစိတ်များအဲမနောဒွါရဝိဇ္ဇာစိတ်တည်းတဲ့အဝိဇ္ဇာကိစ္စဝုထောကိစ္စနှစ်ကိစ္စတိုက်နှစ်နေရာမှာပါတယ်ငါကတောမနတတန်တိရဏတည်းတဲ့တန်တိရဏကိစ္စဒရာယုံကိစ္စနှစ်ကိစ္စတိုက်တန်တိရဏတန်တိရဏသုံးပါးမဟုတ်တောမနတတန်တိရဏတန်တိရဏသုံးပါးရှိတယ်တန်တိရဏသုံးပါးတည်းကဒီတောမနတတန်တိရဏကတဒါယုံဆိုတဲ့အောက်မှာလည်းသွားဖြစ်တယ်ဒီတန်တိရဏသုံးပါးဆိုတဲ့အထဲမှာလည်းသွားပါဒီနေရာမှာတော့သွားတဒါယုံအလုံးလုံးဇောတိတဲ့အာယုံကိုပဲလိုက်တည်တာဒီမှာကျတော့စုံစမ်းတဲ့အလုံးလုံးအလုံးရှင်းမတူစိတ်ရှင်းတူတယ်သောမနတတန်တိရဏသည်တရားယုံနေရာမှာပေါ်ရင်တရားယုံလို့လို့တော့တန်တိရဏနေရာမှာပေါ်ရင်တန်တိရဏလို့တယ်တန်တိရဏဆိုတာကအာယုံကိုစုံစမ်းစစ်ဆေးပဲရှိတယ်ဆုံးဖြတ်လို့မရသေးဘူးအဲတရားယုံဆိုတာကအာယုံကိုစိတ်တွေရအာယုံကိုကာကနနာတိပီးတဲ့အခါကျတော့မှသူကဖြစ်တယ်အဲသူကဇောလောက်လည်းတိတာမဟုတ်ဇောတိတဲ့အာယုံကိုတိတယ်အဲဇောလောက်လည်းသူကမတိတော့ဒါပေမဲ့အာယုံကတော့ဇောယူတဲ့အတိုင်းပဲလိုက်ယူတယ်ဟာဒီတန်တိရဏဖြစ်စဉ်တုန်းကလည်းဇောယူတဲ့အာယုံပဲယူတယ်သို့တော့တိပုံချင်းတော့မတူတန်တိရဏစုံစမ်းစစ်ဆေးစေဆုံးဖြတ်ချက်မချနိုင်သေးဘူးလောဘဒေါသလည်းမဖြစ်နိုင်သေးဘူးကုသိုလ်တွေလည်းမဖြစ်နိုင်သေးဘူးအဲဒီဒရာယုံကတိတဲ့ချိန်မှကြတော့ဒီအာယုံကိုစိတ်ကကောင်းကောင်းခံစားပြီးသွားတယ်။ဒါလက်ကျန်အာယုံလေးကိုခံစားသလိုပဲလို့တို့တော့နားလည်လို့ရတယ်။ဟိုတေယတိဥပမာမှာဆိုရင်တော့တေယတိကိုမိန်ရှိရင်လည်းစားတာဇောပဲ။အဲပြီးတော့မှဇာတ်ထဲမှာနည်းနည်းပါးပါးကြံတဲ့ဟာလေးကိုမျိုးစားပလိုက်တဲ့ဆိုတဲ့ဟာမျိုးကဒါတရားယုံလို့ပြောတာ။ပြီးတော့ပြန်အိပ်ပြောရတယ်ဆိုတော့ဘဝင်စိတ်ပဲ။အဲစိတ်ဖြစ်စဉ်နဲ့ကြည့်မယ်ဆိုရင်သောမနတတန်တိရဏစိတ်သည်တရားယုံနေရာမှာပေါ်လေဆိုရင်တရားယုံအလုံးလုံးပဲတန်တိရဏနေရာမှာပေါ်လို့ရှိရင်တန်တိရဏအလုံးလုံးပဲနှလုံးလုံးတယ်လို့ပြောတာနှလုံးလုံးတာပဲဒါနှစ်ကိစ္စတတ်တယ်လို့သုံးတာကိစ္စ၄ခု၃ခုတတ်တော့စိတ်များမာဝိပ္ပစိတ်ရှိကမာဝိပ္ပစိတ်ရှိကပဋိသင်္ဍေအလုံးလုံးတဲ့ဘဝအစမှာအာဘဝင်ကိစ္စသုတိကိစ္စဒရာယုံကိစ္စအဲမေကောဝိပ္ပစိတ်တွေက၃ခုပဲနောက်ကိစ္စ၅ခုတတ်တော့စိတ်များဥပေက္ခာတန်တိရဏကိစ္စဥပေက္ခာတန်တိရဏနှစ်ခုသည်ပဋိသင်္ဍိကိစ္စဘဝင်ကိစ္စသုတိကိစ္စတန်တိရဏကိစ္စဒရာယုံကိစ္စအပြင်ငါးကိစ္စတတ်၏တော့ငါးနေရာမှာဖြစ်တယ်ထူးထူးဆန်းဆန်းမို့ငါးနေရာမှာဖြစ်တာကိုငါးကိစ္စတတ်တယ်လို့ပြောတာအဲဥပေက္ခာတန်တိရဏနှစ်ပါး
ဘဝဘဝရလောက်လောက်တယ်ဆိုမှတော့ဘဝစရလောက်လောက်ပြီးတော့ကုသလဝိပဲဥပေက္ခတန်တေသနာဒီစိတ်ကကုသိုလ်စိတ်ဖြစ်ပြီးတော့သေဝါတယ်အားနေတဲ့ကုသိုလ်ကအငန်းအကျိုးပေးတဲ့အခါမှာဆုံးအနာမကြလေးဘဝနဲ့လူဘဝကိုစတယ်အဲဒီကံမျိုးမှာဆိုရင်ဒီဥပေက္ခတန်တေသနာကုသလဝိပဲစိတ်ဒီဘဝစတဲ့လောက်လောက်ပဲအဲ့ဒါပရိသတ်တွေအဲ့ဒီကလေးလေးမမြင်မကြားဟမ်မစင်စားတဲ့အချိန်ဒီမှာဆိုရင်ဥပ္ပခာတန်တေရဏစိတ်ကုသလဝိပဲဥပ္ပခာတန်တေရဏစိတ်လေးပဲဖြစ်နေတာသူတို့ပြင်အိတ်နေတဲ့အချိန်မှာဒီစိတ်ပဲဖြစ်တယ်အဲ့ဒါဘဝင်စိတ်ဒီကလေးသေးပြီဆိုတော့လည်းနောက်ဆုံးပိတ်မှာဒီစိတ်ကလေးဖြစ်ပြီးတော့ရက်သွားတယ်နောက်ထပ်စိတ်မလာတော့ဘဝရဲ့နောက်ဆုံးစိတ်ဖြစ်တာဘယ်တားဘဝဆုံးတဲ့အလုပ်ကိုလုပ်ပေးတယ်သုတိအလုပ်ကိုလုပ်တယ်လို့ပြောတာအဲ့ဒါပဋိသင်္ဍေအလုပ်လုပ်ပြီဆိုရင်ဒီစိတ်ဒီဘဝင်အလုပ်လည်းလုပ်တယ်သုတိအလုပ်လည်းလုပ်တယ်အဲ့ဒါသုံးခုရပါတယ်အဲ့ဒီပြင်သွားဒီတန်တေရဏစိတ်တွေကဒီနေရာမှာလည်းလာဖြစ်တယ်။တန်တေရဏစိတ်အဲ့ဒီခါကျရင်တော့သူကစုံစမ်းတဲ့အလုပ်ကိုလုပ်တယ်။အာယုံကိုစုံစမ်းစစ်ဆေးတဲ့အလုပ်လုပ်တယ်။ပြီးရင်ဒီနေရာမှာလည်းလာဖြစ်တယ်။ဒီနေရာမှာကျတော့ဒရာယုံလုပ်လုပ်တယ်။အဲ့တော့ဥပိ္ပခံတန်တေရဏစိတ်ဒီပရိသန္ဓေဘဝင်စုတိလုပ်လုပ်တယ်။တန်တေရဏလုပ်လုပ်တယ်ဒရာယုံလုပ်လုပ်တယ်။ဒါဟုတ်ပဲ၅ကိစ္စအလုပ်လုပ်တယ်လို့ပြောတာ။အဲ့ဒါကိုမှပြန်ပေါင်းလိုက်တာပါနော်ပဋိသင်္ဍေကိစ္စဘဝင်ကိစ္စသုတိကိစ္စအဲ့ဒီနေရာတွေမှာပေါ်တဲ့စိတ်တွေကိုပြန်ပေါင်းလိုက်ပြန်ပေါင်းလိုက်တဲ့အခါကျတော့ဘယ်လောက်ရှိလဲဆိုတော့19ပါးရှိပဋိသင်္ဍေဘဝင်သုတိဆိုတဲ့နေရာမှာပေါ်နေတဲ့စိတ်ပေါင်း19ပါးနော်ကာမအနေနဲ့ဆိုရင်10 10ခုပါမဟာဝိပဿနာစိတ်5ရဲ့ဥပ္ပကတ္တဏ္ဍစိတ်2ပါးနော်ဗြဟ္မာပြည်ရဗြဟ္မာကြီးတွေရဲ့မဲခုတ်ဝိပဿနာပေါင်းလိုက်19ပါးအာဝိဇ္ဇံဆိုတဲ့နေရာပိစရဒဝိဇ္ဇံနဲ့မနောဒရဝိဇ္ဇံအာဝိဇ္ဇံစိတ်နှစ်မျိုးရှိတယ်အာဝိဇ္ဇံကိစ္စတက်စကနှစ်နော်ဓာတနာတဝနာဂာယနာဖုဒနာတံပရိစနာကိစ္စတက်တဲ့စိတ်ကလည်းနှစ်ပါးစီအဲဒီမှာစကုဝိညာဉ်စိတ်နှစ်ပါးပါနော်ဒီနေရာမှာဆိုရင်ဒါသနာကိစ္စတက်တယ်လို့ပြောမှာမြင်တဲ့လှုပ်လှုပ်တယ်ကြားတဲ့လှုပ်လှုပ်တဲ့စိတ်ကနှစ်နာမ်တဲ့လှုပ်လှုပ်တဲ့စိတ်ကနှစ်စားသည့်လှုပ်လှုပ်တဲ့စိတ်ကနှစ်ထိသည့်လှုပ်လှုပ်တဲ့စိတ်ကနှစ်ပေါ့အဲဒါသနာတဝနာဂာယနာတာယနာဖုဒနာပါတန်တိရဏနေရာမှာပုံနိုင်တဲ့စိတ်က၃ပါးဆိုတာတန်တိရဏကိစ္စတက်စိတ်၃ပါးဘုထောနေရာမှာကျတော့တစ်စိတ်ပဲမနောဒတာဝဇံဇောနေရာမှာပေါ်တဲ့စိတ်က59ပါးတရားယုံနေရာမှာပေါ်တဲ့စိတ်က17ပါးအဲပြန်ပေါင်းလိုက်တာအဲဒါတင့်ကြိုကျမ်းမှာဒီလိုပြောတယ်ဗျာတင့်ကြိုကျမ်းမှာမပြောတဲ့ဟာကစဉ်းစားပြန်စိတ်ကိစ္စတက်ရင်စတသိက်လည်းကိစ္စတက်ရမည်ဖြစ်၍ဆိုတာစိတ်ဖြစ်လို့ရှင်စိတ်ကြည့်ဖြစ်လာမှာမဟုတ်လားစတသိက်ပါပါတော့ဒါဆိုလို့ရှင်စတသိက်ကလည်းဘယ်လှုပ်လှုပ်တယ်ဆိုတာပြောလို့ရတယ်နော်စိတ်ဖြစ်လို့ရှင်စတသိက်လည်းဖြစ်တယ်မြင်စိတ်ကလေးဖြစ်တယ်ဆိုရင်မြင်စိတ်ကလေးကဘာလှုပ်တာလဲဆိုဒါသနာကိစ္စလို့မြင်စိတ်နဲ့ပတ်သက်တဲ့စတသိက်တွေကလည်းဒါသနာလှုပ်လို့လည်းပြောရမှာပါစိတ်ကတစ်မျိုးလုပ်တယ်စတတိတ်ကတစ်မျိုးလုပ်တယ်အဲ့လိုတော့မဟုတ်အဲဒီဒါသနာကိစ္စဆိုရည်ကဒီနာစိတ်ကောစတတိတ်ကောအလုံးပေါင်းရင်အလုပ်ကိုရှုံငုံပြောတာအလုပ်ကိုရှုံငုံပြောရင်တော့မြင်တဲ့လုပ်လို့တယ်မြင်စိတ်ကလေးကမြင်တဲ့လုပ်တယ်မြင်စိတ်ကလေးကမြင်တဲ့လုပ်တယ်ဆိုတဲ့နေရာမှာအဲ့မြင်တဲ့အလုပ်ကိုထပ်ပြီးတော့ခွဲလိုက်လို့ရှိရင်တော့စိတ်ကလုပ်ပုံတစ်မျိုးဖတ်တာကလုပ်ပုံတစ်မျိုးဝေဒနာတင်ညာစေနာဧကကရာဇူတိမနတိကာရအဲ့ဒါတွေကျတော့တခါတို့တစ်ခုချင်းစီရဲ့အလုပ်ဖြစ်သွားတာနော်အခုကပေါင်းပြီးတော့တို့အပေါင်းအားလုံးရဲ့အလုပ်ကဘာလဲပေါ့
အဲတို့တော့စဉ်းစားလို့ရဥပမာအနေနဲ့ဆိုရင်ကားဆက်ယုံကလူတွေကဘာလုပ်တာလဲဆိုကားလုပ်တာကားလုပ်တယ်ဆိုရင်တယောက်ကဘိန်းလုပ်ရှင်လုပ်မှာပေါ့တယောက်ကဘော်ဒီလုပ်ရှင်လုပ်မယ်တယောက်ကအင်ဂျင်လုပ်ရှင်လုပ်မယ်သူတို့အားလုံးကတော့ကားလုပ်တာအဲ့တော့ဒီနေရာမှာကိစ္စ14ခုပေးထားတော့ဒီစိတ်ကဒီလုံးလုံးတယ်ဆိုရင်သူနဲ့တွဲတဲ့စတတိကလည်းဒီလုံးလုံးတယ်လို့ပြောလို့ရတယ်အဲ့လိုစဉ်းစားမယ်ဆိုရင်သူ့ရဲ့ရှင်ဘက်စတတိတွေကိုလိုက်ပြီးတော့စဉ်းစားအောင်။အဲ့ဒီပထမဆုံးကဇောကိစ္စတစ်ခုသာတတ်ကြအေးတယ်နော်စတတိတွေကိုပြရအဲ့ဒါလွယ်တယ်မနော်။ तू ကအာကုသို့စတတိအာကုသို့စတတိကအာကုသို့စိတ်နဲ့ပဲတွဲတာ။ဇန္နာရီနဲ့ရှောက်မတွဲဘူး။အာကုသို့စိတ်ဆိုတာဇောအလုပ်ပဲလုပ်တာ။ဇန္နာရီရှောက်မလုပ်ဘူး။ဇောနေရာမှာပဲပေါ်တယ်။အာကုသို့စိတ်ကဒါကြောင့်အာကုသို့စတတိ14ပါးဒီကိစ္စ14ပါးထဲမှာဆိုရင်ဇောအလုပ်ပဲလုပ်တယ်ပဋိသင်္ဍေအလုပ်မလုပ်ဘူးနော်ဒါကြောင့်ဘဝရဲ့အစမှာအာကုသို့စိတ်ပေါ်လို့မရဘဝကိုအာကုသို့စိတ်နဲ့စလို့မရဝိပဿနာစိတ်နဲ့ပဲစပြီးတဲ့အခါကျရင်တော့ဇောဆိုရင်တော့အာကုသို့ဇောနဲ့စတယ်လို့ပြောလို့ရတယ်ဘဝကိုဇောနဲ့မစဘူးဝိပဿနာစပဋိသင်္ဍေစိတ်နဲ့စဘဝတစ်ခုရပြီးတဲ့အခါမှာကုသိုလ်အကုသိုလ်ဇောတွေဖြစ်ကြတယ်အဲ့ဒီခါကျရင်ဘယ်ဇောကစဖြစ်မှာလဲဆိုတော့အကုသိုလ်ဇောကစဖြစ်တယ်အဲ့ဒါလိုပြောလို့ရဘာလို့လဲဆိုတော့ဘဝရလို့ရှိရင်ဘဝကိုကြိုက်တဲ့စိတ်ခொနဲ့ခြင်းအရင်ပေါ်တယ်ဘဝနိကန္တိကလောဘဇောလို့ခေါ်တာပြီးတဲ့ခါကျရင်တော့တမတ်ဆက်မရှိတော့အကုသိုလ်ဆက်ပေါ်မလားကုသိုလ်ပေါ်မလားတမတ်ဆက်မရှိဘူးအဲ့တမဆက်ကဘဝစရရင်ဘဝရတဲ့အတွက်ပျော်တဲ့အတွက်ကြောင့်အကုသိုလ်စိတ်စဖြစ်နေအကုသိုလ်ဇောစဖြစ်နေဘဝကိုစတာကတော့ဇောမဟုတ်ဘူးပဋိသင်္ဍေပေါ့ဘဝင်စိတ်ပဲအကုသိုလ်စတတိတ်တွေကဇောနဲ့ပဲတွဲတာအကုသိုလ်စိတ်နဲ့ပဲတွဲတယ်ဆိုတော့အကုသိုလ်စတတိတ်ကဇောလို့ပဲလုပ်တယ်ပဋိသင်္ဍေလို့ဘဝင်လို့အဲ့ဒါကြီးမလုပ်မြင်တဲ့လို့ကြားတဲ့လို့အဲ့ဒါကြီးမလုပ်မြင်ပြီးကြားပြီးကကြားမှကြိုက်တယ်မကြိုက်ဘူးလို့လားအဲ့ဒါဇောပါနော်အာကုသိုလ်ဇောဝိရတိစတတိသုံးပါတဲ့သူကလည်းဇောနဲ့ပဲလုပ်တာသူဝိရတိကဘယ်နဲ့ဘယ်သူနဲ့တွဲလဲဆိုရင်ကုသိုလ်နဲ့တွဲတယ်ဝိပဿနာနဲ့မတွဲဘူးအကရိယာစိတ်နဲ့မတွဲဘူးအဲမက်စိတ်ဖို့စိတ်နဲ့တွဲတယ်ပါမက်ဖို့ကလည်းဇောပဲကုသိုလ်ကလည်းပဲဇောပဲဆိုတော့ဇောလို့ပဲလုပ်တယ်မြင်စိတ်ထဲမှာဝိရတိမပါဘူးမြင်တဲ့လို့ပေါ့နော်အကြာတိကြားတဲ့ထဲမှာနာတဲ့ထဲမှာအရသာတိတဲ့ထဲမှာတွေ့တိတဲ့ထဲမှာမလို့တံပရိဆိုင်တံဒိနာဟိုအဲ့ဒါလည်းမလို့မနောတရဝိဇ္ဇာနဲ့မှလည်းဝိရတိမပါဘူးစတတိသုံးပါးဒီဇောလို့ပဲလုပ်တယ်လို့ပြောလို့ရတယ်အားလုံးပေါင်းလိုက်လို့ရှိရင်စတတိ16ပါးတယ်နော်ဇောတို့၌တာရှင်သောကြောင့်ဇောလို့ပဲလုပ်အပ္ပမညာတွေးဆိုတာကရုဏာနဲ့မုဒိတာကိုပြောတာ။ဒါကုသိုလ်ကရိယာစိတ်နဲ့တွဲတယ်ဆိုတာဇောလို့လည်းလုပ်တယ်။နောက်ဗြဟ္မာကြီးတွေရဲ့စိတ်ထဲမှာဟာဖြစ်နေတယ်ဗြဟ္မာကြီးတွေရဲ့ဘဝအစဆုံးစိတ်ထဲမှာအပ္ပမညာတွေးပါနိုင်တယ်ကရုဏာမုဒိတာ။ဒါဇံအကျိုးစိတ်ဖြစ်ရတယ်။အဲဒီခါကျရင်တော့ပဋိသင်္ဍေဘဝင်သုတိအလုပ်လုပ်တောပနသာရဏစတတိ16ပါးသူကတောပနစိတ်အားလုံးနဲ့တွေ့တယ်မဟာဝိပဿနာနဲ့တွေ့တယ်မဟာဝိပဿမဟာကရိယာစိတ်ဒီ16ပါးမှာပါပဲဖြစ်လို့မရအဲ့တော့မဟာဝိပဿိတ်ကပဋိသင်္ဍေအလုပ်လုပ်တယ်လူနဲ့ပဋိသင်္ဍေဆိုပဋိသင်္ဍေလုပ်ရင်ဘဝင်လည်းလုပ်တယ်သုတိလည်းလုပ်တယ်နော်ဇောကတော့ဒါကုသိုလ်စိတ်ဖြစ်တိုင်းမှာပါရဆိုဒါဖြစ်နေတာပေါ့နော်မက်ဖို့မှာလည်းပါတာနော်တောပနသာရဏစတတိ16ပါးတရားယုံဖြစ်ရင်လည်းဖြစ်တယ်တရားယုံထဲမှာမဟာဝိပဿနာ7ပါးပါတယ်မဟာဝိပဿနာ7ပါးဖြစ်ရင်လည်းဒီ19ပါးလုံးပါရမှာမပါလို့မရမဟာဝိပဿနာကသောဘနာစိတ်59ပါးနဲ့မပါဘူးအာသောဘနာ30လေအာဟိစိတ်နဲ့အာကုသိုလ်စိတ်30ရအာသောဘနာဉာဏ်နဲ့စိတ်ဒီအားလုံးကသောဘနာသောဘနာစိတ်ဖြစ်တိုင်းမှာ19ပါးပါတယ်ဆိုတော့မဟာဝိပဿနာကလည်းမဟာဝိပဿနာဖြစ်တိုင်းနဲ့ဒီ19ပါးပါတယ်အဲ့ဒီမဟာဝိပဿနာကလူအနေနဲ့ဆိုရင်ပဋိသင်္ဍေဘဝင်သုတိဖြစ်လို့ရတယ်။နောက်ဒရာယုံနေရာမှာဖြစ်လို့ရတယ်။
အဲတော့သောပနတာနာ79ပါးသည်ပရိသန္တိဘဝင်သုတိဇောတရားယဖြစ်တယ်။နောက်ပညာစတတိတ်ကလည်းအဲ့လိုပဲတိဟိတ်ပုဂ္ဂိုလ်ဆိုရင်ပရိသန္တိမှာပညာပါတယ်။အချို့တရားနေနဲ့ပါတယ်။မဟာဝိပဿနာ7ပါးမှာညာနာတံပြုတ်မဟာဝိပဿနာ။နောက်ဇန်စိတ်တွေမှာလည်းအာဗြဟ္မာကြီးတွေပရိသန္တိစိတ်ထဲမှာပညာပါလာတယ်။အဲ့ပညာကပရိသန္တိဘဝင်သုတိအလုံးလုံး။နောက်ကုသိုလ်စိတ်တွေမှာညာနာတံပြုတ်စိတ်တွေမက်ဖို့မက်စိတ်တွေမှာဆိုတော့ဇောပါဖို့စိတ်ကလည်းဇောအဲ့ထဲမှာလည်းပညာပါလာတယ်။ပညာသည်ပရိသန္တိအလုံးလုံးတယ်ဘဝင်အလုံးလုံးတယ်သုတိအလုံးလုံးတယ်ဇောအလုံးလုံးတယ်။တရားယုံနေရာမှာမဟာဝိပဿနာ7ပါးပါတော့သူလည်းလုပ်တယ်လို့ပြောလို့ရတယ်။နောက်ဆန္ဒပါ။ဆန္ဒဆိုတာအញ្ញတမန်စတတိတ်ထဲရ။ဆန္ဒကလည်းအားစိတ်နဲ့မောဟမှုစိတ်မှာပဲမပါတာ။ကျန်တဲ့နေရာမှာပါတယ်။အကျန်တဲ့နေရာမှာပါလို့ရှိရင်မဟာဝိပဿနာ7ပါးမှာပါတယ်ဆိုရင်သူဒီပရိသန္တိလုပ်တယ်ဘဝင်လုပ်တယ်သုတိလုပ်တယ်။နောက်ဇာစိတ်တွေအလုံးနဲ့ပါတယ်ဆိုရင်ပရိသန္တိဘဝင်သုတိလုပ်တယ်။နောက်ကုသိုလ်စိတ်ထဲမှာလည်းဆန္ဒပါတယ်ဆိုဇောလုပ်လုပ်တယ်။အမဝိပဿနာကဒရိုင်လို့တော့ဒရိုင်လို့လုပ်တယ်ဗျာ။အဲတော့အလုံးပေါင်းရင်စတတိတ်52ပါးရဲ့22ပါးသည်ဘယ်နဲ့လို့လုပ်တယ်ငါးလို့လုပ်တယ်။ပရိသန္တိဘဝင်သုတိဇောဒရိုင်နာပီတိပါနော်ပဋိသင်္ဍေဘဝင်သုတိနော်တောမနတစိတ်ဖြစ်တိုင်းမှာပီတိပါရလို့ပြောတာအဲတော့အကြံဉာဏ်စဉ်းစားမယ်ဆိုရင်မဟာဝိပဿနာ7ပါးထဲမှာတောမနတတဟာကုအဲ့ဒါပါအဲမလို့ဒီမှာပဋိသင်္ဍေဘဝင်သုတိလို့တယ်မဟာဝိပဿနာ7ပါးဖြစ်တယ်ဆိုရင်ပဋိသင်္ဍေဘဝင်သုတိအလုပ်လုပ်တယ်နော်တန်တီရဏစိတ်ထဲမှာတောမနတတန်တီရဏဆိုတာပါတယ်တောမနတတန်တီရဏဆိုရင်အဲပီတိပါတယ်တောမနတစိတ်ဆိုရင်ပီတိပါတယ်နော်ဇောထဲမှာလည်းတောမနတဇောတွေရှိလာတယ်။ဒရာယုထဲမှာလည်းတောမနတဒရာယုရှိတယ်ဆိုတော့ပီတိပါ။အဲ့တော့ပီတိကပဋိသန္ဓေဘဝင်သုတိတန်တိရဏဇောဒရာယုရှောင်မျိုးလို့တယ်။အဲ့ဝိရိယကဝိရိယလည်းတော်များများပါလား။အဲ့တော့ပဋိသန္ဓေဘဝင်သုတိအာဝိဇ္ဇံအလုပ်လည်းလုပ်တယ်နော်။ဆိုလိုတာကပင်စဒရာဝိဇ္ဇံမနောဒရာဝိဇ္ဇံထဲမှာဝိရိယပါရလို့ပြောတာ။ဝုတ်ထောအလုပ်လုပ်တယ်ဇောရဲ့ရှိရာဟောထောနေရမှာမနောဒရာဝဇန်စိတ်ဖြစ်တယ်ဝိရိယပါတယ်ဇောထဲမှာလည်းကုသိုလ်အကုသိုလ်စိတ်တွေထဲမှာလည်းဝိရိယပါတယ်ဒရာယုံဆိုတဲ့ဝိဘက်စိတ်တွေထဲမှာလည်းရှင်ဘက်စိတ်တွေမှာသွားခြင်းဝိရိယပါတယ်အဲဝိရိယကစိတ်ကိစ္စ14ပါးထဲမှာ9ခုလောက်တယ်လို့ပြောတာ9ခုအဲဒီမှာအဝိဇ္ဇံတော့ပါတယ်တံပရိဆိုင်မပါဘူးပေါ့တံပရိဆိုင်လုံးမလို့နောက်တန်တိရဏစိတ်ထဲမှာလည်းဝိရိယမပါဘူးဆိုတဲ့သဘောတရားတယ်တန်တိရဏစိတ်တွေကလည်းနာဝိတဝိစာရအဓိမောကဤစတတိသုံးပါးတို့သည်တဲ့နော်ပဋိသင်္ဍေလည်းလုပ်တယ်ဘဝင်သုတိအာဝဇံတန်တိဆိုင်စိတ်ဖြစ်ရင်လည်းနာဝိတဝိစာရအဓိမောကပါတန်တိရဏစိတ်ဖြစ်ရင်လည်းဝိတဝိစာရအဓိမောကပါဘုထောစိတ်မှာလည်းသူပါတယ်ပေါ့နော်ဇောတတိုင်းမှာလည်းပါဆိုတော့ဝိတဝိစာရအဓိမောကစတတိသုံးပါးကတော့ကိုကိစ္စလုပ်တယ်14ပါးတည်းကကိုကိစ္စလုပ်တယ်ကိစ္စအားလုံးထဲမှာပါနေတာဗာလဲဆိုတော့တပ္ပစိတ်တာ तू မပါလည်းမဖြစ်ဘူးလေတပ္ပစိတ်တာ9ခုမပါဘဲနဲ့ဘယ်စိတ်မှဖြစ်လို့မရအောင်အဲ့တော့စိတ်တိုင်းစိတ်တိုင်းမှာတပ္ပစိတ်တာပါတော့စိတ်တည်းရဲ့အလုပ်တိုင်းအလုပ်တိုင်းမှာတပ္ပစိတ်တာပါအဲ့စိတ်တည်းရဲ့အလုပ်ကဘယ်လောက်ရှိလဲဆိုရင်14ခုရှိတယ်ဆိုတော့14ခုလုံးတိုင်းမှာတပ္ပစိတ်တာပါတပ္ပစိတ်တာ9ခုဒီ14ခုလုပ်တယ်လို့ပြောတာအဲ့ဒီမှာပဲရထားကြတယ်